Ahí va. ละออบาเดี๋ยวเลยซะไปป่ะโอเคซะไปทุ่งเลยละออบาเดี๋ยวเอาด้วยกันนะโอเคโอเคละออบาเดี๋ยวกระจายอ่ะโอเคทีนี้จีบ้างแล้วป่ะจะซับป่ะละออบาละออบาละออบาเปียกระจายอ่ะโอเคทีนี้จีบ้างแล้วป่ะจะซับป่ะละออบาละออบาละออบาเปีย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 ละออบ
left over. Over.
4 5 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 4
Over, watch out, guys. Fight off. Fight off, you are, huh? Fight off, huh? You little. I'm a fight off. Fight off. Fight off, yeah. We put a Friday, Friday night, why, yeah. Chào chú nha, tất cả các bạn. Fight off. Fight off, huh? Fight over, no? Magaro. Okay, you don't stop it, no? Fight over, yeah. Have a chain. Fight over, yeah. I saw you doing it. Fight over. Oh, they, we miss you. We're going to get over there. สิบไปบ่าสิบไปบ่าสิบไปบ่าไม่เอาเลยนั่นเล่นอยู่กับนี่ชิ้นนี้ด้วยอ่ะพี่ด้วยตะเกียงอยู่ป่วยแล้วตะเกียงจิ๊กก้าวมาสิบไปบ่าสิบไปบ่าสิบไปบ่าเอ้ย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 เ
ไปเสร็จป่ะตัวเดียวมาเสร็จป่ะไม่มาไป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 มา
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ဘယ်လိုလုပ်ခဲ့ရရင်ဖြစ်ပါမလို့လိုက်နေတယ်ရှေ့တဲ့ဝင်ဝင်ကဘယ်လိုလုပ်လဲဟောပြတိလို့မရဘာကရပါတယ်ကက်ပါတယ်တဲ့ကဲချန်နယ်ကိုရနေမှာတော့ရပါမချိရပါဘူးဗျာဒီကနေ့စနေနေ့တည်းတော့ဘာလို့ရတာလဲမတူဘူးဒီကနေ့စနေနေ့တည်းတော့ဘာလို့ရတာလဲမတူဘူးမရှင်းနဲ့လို့တော့ပြောနော်ကဲဒါတော့သူတို့လူလေးတို့ရရင်ကဲ7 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 7
โอเคป่ะเนี่ยเซเว่นสิบาเซเว่นสิบาเนาะเอ๊ะซาเบชิเซเว่นสิบามิวเลซาเบ่เซเว่นสิบาเซเว่นซาเบ่ทุ่มเลยอ่ะเอ้ยเวลาสักการะไปเข้าอยู่นะเอ้ย10บาทเนาะเอ้ย10บาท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 เซเว่นโอเปก้า10บาทมีจังหวะ6บาทมาๆมาๆได้ไปได้เนาะในใจเนี่ยปูပြီးတော့ပေါ်လို့ရှိရင်ကျွန်တော်တို့ဘောမင်းငါးတော့ပြန်ရမယ်။နိုင်ပြန်ရမယ်။ရှုံးနေတဲ့ငါးတော့ဆုံးမှာဖြစ်တယ်ဗျာ။အခုဆိုရင်စည်ရဲဝင်တာအကျဉ်းပြီးတော့ပြန်ရအောင်နော်။အလက်ဖတ်ပူမင်းငါးတော့ဝင်တာဆီလို့ပြန်ရမှာနော်။လက်ကတော့ဝင်နေရတယ်။ဟောကဒီပိုးစင်းလေးကိုကောင်းကောင်းလို့ဆက်နေတာ။ဟုတ်ကဲ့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 ကိုယ်ကလေးကမ္ဘာပေါ်မှာဟုတ်တယ်အဲ့ဒါကြောင်းနေပါပဲအမီနဲ့ရံပြလာဒီမှာလေးဒီလိုနဲ့ရံပြလာလိုင်းမကောင်းဘူးပွဲစဉ်မျိုးလိုနိုင်ဝါတော့ဒီကမျိုးလိုထပ်မှန်နိုင်ရတယ်ဘာဆိုတော့ဒီနောက်ဆုံးတစ်ရက်ကိုထပ်ကောင်းပါနော်ဟုတ်ကဲ့ဘာလို့လဲနားမလည်ပါတော့ဘုရားတဲ့ဆောင်းပါပြီးပြန်စီးရဲစစ်ပါစစ်ပါနော်ဟဲ့လိုက်ဟောပါတော့ဟုတ်ပါစစ်အေးတော့ဒီချိုးဟုတ်ကဲ့ပါဗျာစစ်အိတ်ပါဗျာစစ်အိတ်ပါဂျာသာကြီးတို့မျိုးဘယ်လိုလဲဖိုင်လာပြပါဦးနော်စစ်အိတ်စစ်အိတ်ပါမလေးရောအားကြီးဆက်ဖို့ကျမကတော့78ဖြစ်သွားပြီနော်78ပါ78ပါเอ้ย7มาเอ้ย7มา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 เจ้าหน้าบักก็9มาเอ้ย7มา87มาโอ้มาเนาะกูบัตตะ7 8บา8บาเนาะโอเคเมนครับ7 8บา7บา7 8บา7 8บาเนี่ยเนี่ยเอาละไม่บอกกูจะติดบา7 8บาโอ้มาโอ้มาโนเซ่โคโนอ่ะก้องลงมา87มาก็87มาโนเซ่นะเลยผัดได้โตอ่ะไกลอ่ะก้องอยู่ในเจ้าได้ไกลฮะเดี๋ยวก่อนครับอยู่ในเจ้าได้ก็ขึ้นเลยนะเนาะไกลจะมีขึ้นอ่ะ7 87มา87มาเอ้ยเอาไปอุ้ยเนี่ยเนเวลาเออ97ဖြစ်သွားရယ်เนาะတက်ပြီပါတော့97ဖြစ်ပြီเนาะ97ပါ97ပါ97ပါတော့တို့ရတယ်ဟိုနေနေလားတိုင်းတိုင်းတော့တိုင်းဖောက်တော့တိုင်းတိုင်းတော့แกจองแล้วเชลเลนเปลี่ยนขอได้เปลี่ยนขอเปลี่ยนแล้วบอกแล้วจองได้โปรแกรมการ์ดเนี่ยมาตัวกูไปกูจ่อยเนาะไม่อยากเว้ยเนาะตัวกูจ่อยแล้วเนี่ยพี่อ่ะแพ็คจิ้งครับแพ็คจิ้งเปียพี่ๆ
အနေချင်းပြီးသွားရယ်ဘယ်လိုဘယ်လိုဘယ်လိုနဲ့ထက်ညင်းမလဲထက်ညင်းတယ်တော့အမိုင်းမပေးရဘူးကျော်သွားတယ်ကျော်သွားတယ်အနေချင်းရရတော့ကျော်တယ်မိုင်းငါတော့ကျော်သွားတယ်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 အိုက်ပေါ်ရောက်ကျော်တယ်ကျော်လာကြဦးကျော်တယ်ဘုမပထမပွဲကိုနော်ငယ်ဘလို့ကျော်ရယ်ဆိုရင်ငါလည်းကျော်တယ်မိုက်ပေါ်ပါလေအဲ့တော့နည်းနည်းလေးအောင်ကြော်လို့မရဘူး။ကြော်လို့မရဘူး။ကြော်လို့မရဘူး။ဟုတ်ကဲ့။ကြည့်ကြည့်လို့မရဘူး။ဒါပါတော့။ဒီစီရဆိုတော့အဲ့လိုလည်းမဟုတ်ဘူးနော်။ဒီကမင်းလည်းဟာရှိတယ်။ဒီကမင်းလည်းကြော်မကြော်။ဟုတ်ပါဘူး။ကြော်လို့ကြည့်နေတာနော်။ဘလော့မကြော်ကြော်ကြည့်နေတာဗျာနော်။ဘာကြီးပါလဲလေးပါမကြော်။ဒါချက်လက်ခေါ်လိုက်တာ။ရှိပါတယ်နော်။ကြော်ရလား။ကျော်ပါဘူးကျွန်တော်ပေါ်ပါဘူး9 7ပါနော်အမကတော့9 7ပါတော့ဒီဘက်ကတော့ကျွန်တော် channel တစ်ပြေပြောင်းအောင်ပြင်ဆင်ရွေးခြင်းဖြစ်သွားပြီနော်ကျွန်တော် channel တော့9 7ပါ9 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 7ပါကဲမျိုးလေး9 7 9ပါ7 9ပါနော်ပြန်တော့ဟုတ်ကဲ့ကိုကိုကြီး9 8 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 9 8
ပေါ်မှာတော့ကြောက်တိုက်နိုင်အိပ်ပါမနိုင်အိပ်ပါနိုင်အိပ်ပါတစ်ချိန်နိုင်အိပ်ပါဗျာနိုင်အိပ်နိုင်အိပ်ပါအော်လက်အိတ်ချသွားပြီနော်အမတ်ချက်တက်ပါနော်လက်အိတ်ပါဗျာဒီရေးစမေကတော့လုံးတစ်ပုံလေးစမေလုံးပေါက်သွားတော့လက်အိတ်ပါမကတော့လက်အိတ်ပါ10အိတ်လက်အိတ်ပါเลเวล8ขึ้นไปแล้วเลเวล8ครับเลเวล8ขึ้นไปเลเวล8ครับดีเบี้ยวเนี่ยเลยแลมี้เซเตโบก็เลเวลมาเลเวล8ครับจองนาบก็แล้ว8ครับบาเซนเทเบิลเลเวล8ครับมาเลเวล8ครับเลเวลบอลเนี่ยก็เนเน่ๆเลยเลเวล8มาดิมาดิเนเน่สิแล้วครับไปได้เอ้ยเลเวลมาเอ้ยเลเวลมาเอ้ยเลเวลมาเชนอายุ7มาอายุ10มายูนิจาวไดโดคันเลโด7มาบาเรดี้เลเวลไม่เข้ากันบอลอันเล่นโอเคกองยิงไปบอลคงกันดีบอล11 11ป่ะเนาะดูคงกันบอล11 8ป่ะกระบุลาอยู่จุลาลงมาดีว่ะพี่ก็แถวไอ้บาแถวไอ้บาเนี่ยดิก็ก็จะไปเนี่ยสินดีเลยโอเคสินดีเลยเนี่ยยูไปไปเอาหนูว่ะชิมะเกยูเลยก็รอสินะกับบลูก็ชิมะบา1
8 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 8
ကောင်းပါနော်တွဲအိတ်ဖြစ်သွားပါနော်ကွဲပြီးမှပဲဒီပြန်ဖြုတ်လို့ရပါတယ်ကလာထည့်လိုက်ပါအိတ်တွဲပါဟာလိုင်းကျအိတ်တွဲပါလိုင်းကျအိတ်ငိုက်ပါကျွန်တော်အိတ်ငိုက်မဲ့ထင်ထားခဲ့တာနော်တေချာတော့ကြည့်ပြရတယ်ဆက်ချင်းအိတ်တွဲပါတာဖာနဲ့ကိုယ်နဲ့ကြည့်လိုက်ပါနော်အိတ်တွဲပါတွဲအိတ်ပါမတွဲအိတ်ပါတွဲအိတ်ပါဗျာချင်းတွဲတွဲအိတ်ပါနော်ကောင်းကောပိုင်ကဲကောပိုင်တို့ဒီရောတိုင်းအောင်ပါဟုတ်တယ်ဆိုတော့ကျွန်တော်ကတော့ပေါ်ရတယ်နော်ဟုတ်ပါရဲ့နော်ဆက်လက်ရှိရရဟမ်ဟုတ်တယ်ဟုတ်ပါရဲ့ကျွန်တော်ပြင်မယ်ပါပါနော်ကျွန်တော်ခါနာနေတယ်ဆိုတော့ကျွန်တော်မာဆက်၄ချိန်တော့ပါမယ်နော်ဒီကွဲပေးတော့ဘယ်လိုလေးပါချတာတော့နေဩမရှိရောက်ရှိတယ်ဟုတ်ရောက်ဒီကနေ့ဒီနေ့ဘယ်လိုလဲလိုက်လိုက်တာတော့အဲ့ပါနော်အဲ့ပါဘာလဲလဲလဲဒီမှာအဲ့ပါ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 เอ้ยด้วยป่ะใส่โดนเลยเนาะแกแม่นนี่ก็ท่าคงเลยป่ะเนาะไม่เหมือนซ้ําเนี่ยแม่นเอ้ยด้วยป่ะเออไอ้ไอ้ตัวโหกูจะตกเข้าแล้วเอ้ยด้วยเอ้ยด้วยป่ะอ้าวโอ้มายก็อดเออไอ้9 9ครับพี่ตัวนี้เนาะไปป่ะแล้วครับพี่อ่ะเลย9นี่แหละแล้วจ่ายไว้แล้วครับ9ด้วยป่ะครับโอเคป่ะครับไม่รู้พี่กองเหรอ9ด้วยป่ะ9ด้วยป่ะด้วยมาด้วย9มาด้วย9มาสมิชิงด้วย9มาเฮ้ยด้วย9ด้วย9ป่ะด้วย9ป่ะเนาะมาวุ้ยๆๆยอมมายอมมา9ด้วยป่ะเนาะด้วยป่ะ9ด้วยป่ะครับผมไม่จ่ายผมไก่ได้ผมจ่ายมาตัวไก่ได้อะเป้โหดอ่ะอะเป้9ด้วยป่ะเนาะ9ด้วยป่ะเนาะအော်နေချင်တာခရပါတော့ဒီပါတော့အပေးပါပဲနော်မျိုးလေးကြောင်းတိုင်းပါတော့အပေးပါပဲ9တွဲပါနော်တွဲ9ပါတွဲ9ပါနော်တွဲ9ပါဟာမာတူလေးတွဲ9တွဲ9ပါနော်ကြွကြွအပေးတဲ့ကောင်မလေးတယောက်ရှိနေတိုင်းကိုကျေးဇူးတင်ပါတယ်ကဲခေါ်လေးကြောင်ပြောင်းနေတာတွေ့ရပြီနော်ဟုတ်နိုင်ဖြစ်သွားရောကဲမာတော့ဟုတ်နိုင်ဖြစ်သွားရောနော်ဟုတ်နိုင်ဖြစ်သွားရောနော်ကြောင်းလိုက်ရောတော့တော်တော်ဖြစ်သွားရောဟုတ်နိုင်ပါဟုတ်နိုင်ပါတောင်းလို့ရလေတောင်းလို့ရလေဘူးရောဟုတ်ပါလိုက်ပါဟုတ်နိုင်ပါအောင်မြင်လို့ရအောင်ဟာဟာဟာဘင်းကြီးဆောရကြောင်းလိုက်ရပါကြည့်ကြည့်လို့ရတယ်နော်ကြည့်လို့ရငါတော့ mission နဲ့ခဏနေချင်တယ်ကြေးသားပါဟိုတိုင်းဖွဲ့ပဲကြည့်ပါဟောဒီဥသာတိုင်းဖွဲ့ပဲကြည့်ဟောအဲ့လိုလားရှယ်လန်ကုန်လို့ရှိတယ်ပြန်ငေါကြည့်ရရဟောလားကိုကိုကိုကြည့်ကိုနိုင်ကိုကြည့်ကျွန်တော်ကတော့ရှယ်လန်ကြည့်ခေါ်ကြည့်မယ်ဆိုရင်တော့ကျွန်တော်အဲ့လိုမျိုးနိုင်ကြရင်လည်းပြီးတော့ဘောလားလုံးဝခေါ်ကြည့်ရဆိုရင်ရှယ်လန်ခေါ်ရမယ်နော်ကဲနော်လက်လက်ထိသလိုမထိသလိုမမဆောင်ဖြစ်သွားရောနော်ကျန်လာခေါ်ရအောင်ကျွန်တော်ဒီနေ့မှာထိုးပါမယ်ရှယ်ရတော့
ဒီမတက်လို့မရဘူးရတယ်လေအဲ့လုံးမဟုတ်ဘူးလို့ဟုတ်ကောတော့ဘာလို့ဘယ်လိုလဲနောက်ပွဲကြမှာလို့ဟုတ်ကဲ့ပါဗျာအဲ့ဒီကွဲတဲ့မှာပြီးသေးပါတော့ဒါဆိုတော့ဒီစိတ်ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆေးရမယ်ဘယ်လိုလဲဒီကွဲတဲ့ပဲပြေပြေနဲ့တိုင်းလို့ဘယ်ချက်လဲဒီကပြည့်နေစစ်ကြည့်ရတယ်ဘယ်ချက်လဲဘယ်တော့မှအချိန်မှပို့ပြီးတော့ဆိုတော့ဆက်လက်ဒီအခါကြီးနေပါတယ်နော်အမောင်းပေးရတယ်ဆက်လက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 ်
မှာဝင်ကြည့်ပါရောเนาะနန်းကိုထိရပြီးတော့လက်စကြောင်းတော့เนาะဝင်ကြည့်ပါဗျာအဲ့ဒါကဝင်ကြည့်ပြီးပါတယ်เนาะကဲဒါကျော်လေးလीဟာကျော်လေးဘာလဲကျော်လေးခြေတော့ကျော်လေးခြေတော့ကျော်လေးခြေတော့ကျော်လေးအော်မလေးတောင်းပါတော့ငါကပြည်ပြည်ကိုအရင်ကနေကျွန်တော်ကဆက်လာတယ်ပဲကျွန်တော်ကကျွန်တော်ကျွန်တော်တင်ဆက်ခဲ့တယ်တင်ဆက်ခဲ့တယ်လို့ပဲဒီလိုနဲ့မဒီလိုနဲ့မမဆောင်းလဲဖြစ်နေပါလေခင်ဗျာနော်မဆောင်းဖြစ်နေခဲ့ညာဘာလို့ဒီမှာလဲခင်ဗျာကြည့်လာပါဟုတ်တယ်ပိုက်ကြော်တယ်တော်တော်ကြီးလက်မမယ်ဟိုကပိုက်ကြော်တယ်ကိုရရတော့ဒီလိုပါပဲ။အရင်ခါမှာတင်းတွေ့တော့ဒီလိုမျိုးလေးပြတ်တက်လာများပါတယ်ခင်ဗျာနော်။ပြတ်လာပြတ်လာ။ဟာနေဘုရားကဘယ်လိုလဲ။ဆိုင်ရည်ပြရမှာဘာလို့လဲ။ဟာဒီဘောဒီပါပါ။ဘောဒီဘောဒီအဲ့ဒါတော့ဘောဒီချက်တောင်းတဲ့အချိန်မှာဆိုရင်ကျွန်တော်ကြောင်းရဲ့ဘရောတော်တော်ကြော်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ခေကြောင်းလာတဲ့ရရှိပါတယ်နော်။ဟေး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 ဒီလိုလာပြီးပါတော့နော်။ဆယ်ရဲကိုဒီလိုပြောတယ်။အကြီးလေအကြီးလေ။ဟုတ်ကဲ့မမကတော့မမကလည်းလက်ရည်ရက်လက်ရည်ရက်တော့တော်တော်ကြီးပါပြီ။ကြောင်းရဲ့လက်နဲ့မထိဘူးမဲ့လေ။ဟုတ်ကဲ့ငါ့ဘာကြော်နေရဖြစ်တဲ့အတွက်ကမ္ဘာကြီးအားရစားတဲ့နေရာ။ဟာဒီကူးတာဖြစ်တော့လည်းတိတ်နေတာလည်းကျက်နေတာ။ဟာဒီဖြစ်တော့လည်းဘာလဲမမေးဘူး။အရင်ကောင်ကပြေးနေပြီ။ဒါကတော့မေးပိုင်။ဘာလဲမမေးဘူး။
Cái gì này? ကျွန်တော်ကလည်းမြင်လို့ရတယ်။ဒါကမတိုင်းဆုံးလို့မပြောဘူး။ဘာလဲ။ဒီကိုချိုးကြည့်။ဘူးကြီးပုံချင်းတဲ့အဒီရာလေးရတော့ငါကဗာမင်းညံတီလေးရတယ်ကြိုးတယ်မကြိုးဘူးပြောနေပါရဲ့။အဲ့ဒါလည်းမဟုတ်ဘူး။ဘာလဲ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 ။ဘာ
ပေးလို့လည်းလိုက် share လေးပို့ပြရတော့เนาะဟိုချမ်းသာပြန်ကြည့်နေတာဗျာဟုတ်ကဲ့ကြပြလို့ရတော့ပါလေဆားရယ်ပြပြရတယ်ရတော့ထောင်းပေးရเย
ချဲနဲ့ကတစ်ဖက်စလုံးပုံဆုံးသွားရဖြစ်တဲ့အတွက်ဟုတ်ကဲ့ချဲနဲ့ခေါ်ရဲ့လို့ဆိုတော့ဟုတ်ပြီပါအားလုံးပြင်ပါတယ်ကျေးဇူးတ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 င်ပါတယ်ဟုတ်ကဲ့တန်ကုန်းထဲမှာရအောင်နော်တန်တွဲပါလက်တွဲလို့ဒီကကအင်းပြအောင်ဟေးဒါမှလည်းမတွဲဖြစ်သွားပြီနော်အိုင်းစားနေတဲ့ပုံစံပေါ်ရတယ်ဟေးဒါမှလည်းမတွဲပါတွဲပါတွဲပါ¡Gracias!
စားရဇိုးပါရှိတယ်ရှိတယ်ဘယ်နေမစားရဇိုးတိုင်လုံးနေတာဒီတိုင်ဖြစ်တာတိုင်ဖြစ်တာသူလုံးနေသူလုံးနေရှိတယ်ဒီမှာရှိတယ်ရပါပါပြရပါအသားဖွေးတော့သူကိုယ်တိုင်သူကိုယ်တိုင်လုံးနေတာခါရတော့ဟုတ်လဲပါမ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 ကဲကျော်တဲ့ကန်ဒီလေးဘူးကျော်တဲ့ကမာ point 11ပြသွားပြီဗျ 11 ပြသွားပြီเนาะဟောပါလားဟဲ့ကွာไซโมไซโมလေးတဲ့เฮ้ยเออเนาะ9รอบไปแล้วไซเฮ้ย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 เฮ้
那他主要不会挨骂，那一般嘛，给江南店的那些吃的，他这些不会挨偏心的，那不会别的那些吃的了，那比较吧，比那，哦，那不会，那些不会那那多了，不会别的，不会别的。
快不了。你也不嘛？啊？为啥嘞？都？那你也不嘞？哦，阿拉嘛，阿边上路路嘛，我路。呀嘞？为啥嘞？现在在哪里？在哪嘛嘞？啥边要玩我呀？你都忘记了？BBC 是什么 ？BBC 是妈不会啊喽！不买电脑也是啊。有嘞，三百八。你好，你好，三百八。我也不是三百八，来欧巴，来欧巴。欧巴，来。来欧巴。来欧巴。来欧巴。来，奥巴阿姨，啥的吧？江南啥的通的。来，奥巴，来，奥巴。那个四零九个来的，给搞的，喏。来，奥巴，别别。他妈不要，四零九奶奶娃的。来，奥巴。努力稍微冲一下，慢点就完了。奥巴罗，来奥巴，来奥巴，来奥巴罗，奥巴罗，来奥巴，奥巴人咯。我来出台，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 我完了吧？完了吧？给了啊！这玩意儿我得加了，拿手。差不多送完了，喏。
完了吧？好嘛，那是那错。那完吗？那完吗？兄弟们也快了，快了。OK，过一个左右。谁问到了？来来来。那完吗？那完吗？ 完了吧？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 完了
ไปกันดีกว่าเลยเชิงเลตดูบาเอาโอเคคุณนี่ซะไปทุ่มเลยครับเออเดี๋ยวนี้เออจองได้ยังโรเกโรไปกดจอดาพี่เจ้าด้วยโอเคครับไปดูแล้วไอ้ตัวซ้ําเนี่ยก็ดูละบาดูละบาเนาะไปโจเลยไม่ไปนี่ดาไปเลยไอ้กูเว้ยฉันจะเนี่ยว่าเนี่ยว่าเตียเนี่ยว่าเลย โอ้โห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 
1 2 ba no okay ko cha chan ye ah okay mo le number ba ba klin shit ba sign out ya no ba ya ba se ba okay ma du wa ma we wa le no du wa ma no du wa ma ba ga ta mi ko no na le na ga wa wa ma du wa ma wa du wa ma ba ya nam sa ni ya chou ga ba ba nya ba Oh my god, jump tight. Man, here like you want broken. Hello, 1 2 ba. 1 2 ba no. Okay, you need to be ba. 1 2. No. Wait, they need to go. Oh my god. 1 ba. Ma 2 ba. 2 ba. 2 ba no. Ya le ma pyo ba. Ya le ma pyo. အမလည်းပြည့်ဘူးအဲ့တော့အားလုံးကမလဲတာဘာဖြစ်မရဘူးဟုတ်ပါနော်အဲ့တခုပဲလုပ်ကြရည်ကတာဘာဖြစ်ဖို့ပဲကျွန်တော်ကျုပ်ကျော်ရတယ်ကဲ3 1ဖြစ်တော့3 1ဖြစ်သွားပြီကနော်3 1ဖြစ်သွားပြီ brother ဘောမီပါနော်3 1ပါနော်ကျွန်တော် server ပေးရနေပြီအားလုံးမှတ်ချက်ပြီးဘူးထားဒီနေ့ရတာတက်ဖိုက်ကန်းတင်လေဒီဟုတ်ကဲ့ပါ1 3 1 ba 1 3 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 ba
2 3 ပြောပါဗျာရိုးလေးတော့တမတ်တက်ပါဗျာ 2 3ပါ 2 3ပါမှာ 2 3ပါ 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 2 3ပါ
ချိုးလေးကြီး3 2ကနော်ငါကတော့အဲသူတို့အတွဲအမှန်ကြီးဆိုတော့တကယ်ကိုပါတိုင်းရဲ့အမှန်ကြောင့်ဒီမှာတဲ့အဲ့ဒါကြောက်တာပဲ3 3 2ပါနေနေလို့ပါကဲကိုပါတိုင်းစားပေးကတော့5 2 3ပါ2 3ပါ2 3ပါနော်ချိုးလေးကြီးစားပေးပါ2 3ပါ2 3ချိန်2 3ပါမနော်3 2ပါမ3 2ပါဘာမှမဟုတ်ဘူး3 2ပါ3 2ပါဘာမှအားကားမမဆောင်ပြန်လာပြန်လာပြန်မဟုတ်ဘူးအကူကဘာဖြစ်သွားလဲဆိုတာသိပါဘူးဒီမှာအပြေချန်ရင်းချန်နေမှာပေါ်ဘူးကြာဖြေထက်တာတဲ့နေရာဖြေထက်တာတဲ့ကနေမလွတ်နိုင်ဘူးဒီမှာထက်တဲ့ကနေလွတ်နေမာပေါ်သူပါအဲ့ပေါ်တူကြပါရဲ့ဟိုဘယ်တင်းကတမထက်ရပါဗျာမှန်ပေါ်တူပါနော်ခုနကကျွန်တော်ပြေးထတာလည်းကဲမလွန်မလဲပြေးမထက်ရကက်နဲ့လွှင့်နေတာနော်ခုမှပြေးရပါတယ်နော်မကုန်းခိုးပါဘာတော့မကတော့ဘူးခိုးပါဘိုးလေးတို့စားပေးပါကဲနော်ကျွန်တော်နီးပြနီးပြတော့ပတ်ချင်းမကြည့်နဲ့နော်ဘူးခိုးပါဘူးခိုးပါနော်ကဲကျွန်တော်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 မမလာလင်းနဲ့ဟမ်မကြောက်ဘူးမကြောက်ဘူးလေတကယ်မကြောက်ဘူးနော်ကျွန်တော်မြင်နေရတိကြရေဟိုမြေကြီးထောက်ဥသာရတာမရတာမဟုတ်လေမဆန်းလေကျွန်တော်မကြောက်ဘူးလေမကြောက်ဘူးလေဘာမှမပြောပြန်ဘူးဟုတ်ပါတယ်ဗျာเนาะဒါကတော့ကျွန်တော်တို့ channel ခေါ်တာပါเนาะကျိုးမဟုတ်ဘူးလို့သူကကျွန်တော်ဗာလွတ်လိုက်လေဆိုတော့ဘေးမထက်တာကနဲ့လိုက်လွင်နေတော့လမ်းခဏနဲ့ပြုတ်ရတယ်အဲ့ဒါလိုမျိုးဒါညံကောင်းတယ်လို့ပဲဟဲ့ဘုမရောက်ပြီးတော့ဒီကလည်းအလို့ပြောတာဟုတ်တယ်ဒီကမှစီးရတယ်ဟုတ်တယ်တိမလို့နဲ့ကြားလို့နဲ့မကြောက်ဘူးကြားလို့နဲ့မကြောက်ဘူးကြားလို့နဲ့မကြောက်ဘူးကြားလို့နဲ့ကြောက်သွားပါတယ်ဒါပဲရှိပါမမဆောင်ဖြစ်သွားပါတယ်နော်ဆယ်ဟုတ်တယ်နော်ကဲချင်းတော့မကြောက်ပါဘူးပြန်နော်တကယ်မကြောက်ပါဘူးတကယ်မကြောက်ပါဘူးနော်ကဲမကြောက်တာပါဗျာနော်ချင်းလုံးကတော့အောက်ဘုံမကြောက်ပါဘူးကဲဒိန်းညာမကိုရရှိတော့မှာစားပစ်ပါဘူးဒိန်းညာမခုက3 4ပဲကြီးတယ်ရောင်းရအောင်လားရောင်းရအောင်3 4 3 4ပါနော်ကောင်းပါလေဗျာနော်ညိုလေးစားပစ်ကောင်းတယ်အာကြီးဖန်းချင်လဲကောင်းတယ်ဗျာဟိုးဟို3ပါနော်43 ပါ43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 ပါ
啊發育帶莫誒誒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 誒
လိမ္မာနဲ့ချက်ပေါင်းလိုက်ပါ 3 4 3 4 ဘာဒီ4 ပါ ဘာဒီလိမ္မာလေးဘယ်စားပဲပိုက်ကျော်ဝပြည့်တဲ့ဘောထရပ်မှာရအောင်ဘာဒီချက်ပေါင်းဘာဒီချက်ပေါင်း4 3ပါ4 3 4 3 4 3 4 3 4 3 4 3 4 3 4 3 4 3အကူလာအမလာမသိဘူးလို့ဘဝဲအဂရီထွန်လာကိုဝဲအဂရီထွန်လာမသိဘူးနော်မင်္ဂလာပါဗျာအမကတော့ fight 3ပါနော်ဟုတ်ပါလားကျွန်တော်ပြရစစ်ချောင်းလာတော့အမပိုင်နေရတော့သုံးတော့ဝဲ3 5ပါအဲ့ဒါအဲ့ငါ3 5ပါနော်လမ်းကျအဲ့လိုပြောရလားမသိဘူးနော်ဟုတ်ပြောပါတယ်ဗျာနော်3 5ပါfight 3 ပါ fight 3ပါเนาะတရားတရားကောင်းကြီးကောင်းဟာလောက်ပြတော့မျက်လုံးမျက်စာပြပြပြတယ်ဗျာเนาะဘာလဲတော့မသိပါဘူး fight 3ပါ fight 3ပါ fight 3ပါအားရစားပဲခေါ်ရတာ6 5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 ဒါတော့ဒီမှာအရင်ကောင်းလို့ဒီစမှုသားကြီး37ပါတော့အင်မီဆန်ယောက်ျားကိုယ်တိုင်ဒိုင်ဝင်ရောမှတ်နေရလဲတွေ့ရတယ်ဗျာနော်ပေါ်ဒီတက်တဲ့ကြာပါလေ73ပါနော်ဒီလုံးမင်းအာရီတာကောင်းပါပြီ73ပါ73ပါကောင်းပါလေဗျာနော်မလေးတရားဖမ်းလိုက်တရားတင်လိုက်ပါနော်37ပါ37ပါ37ပါမတွေ့လို့မေးလိုက်ပါဟုတ်ကဲ့ပါဗျာကိုရေကျော်ဒါတော့တို့ရဲ့အတင်းနီးပြားလေးနဲ့ပဲဆိုင်နေပါနော်နီးပြားလေးကစာပဲပြောင်းထိုးပါမယ်နော်ကျောင်းနဲ့တက်ဆိုကျောင်းနဲ့ပဲတက်ပါမယ်6လောက်နဲ့တက်ဆို6လောက်နဲ့ပဲတက်ပါမယ်နော်37ပါ37ပါကျောင်းတိုင်းစာပဲပါဟဲ့ကော73ပါနော်ခေါ်လိုက်ခေါ်လိုက်ခေါ်လိုက်ကဲနော်တန်ရတော့တယောက်တယောက်ကဲတယောက်မျက်နှာတယောက်ကြည့်ပြီးတော့နော်တယောက်မျက်နှာတယောက်အောင်ကြည့်စကားမျိုးလုံးချင်းစကားပြောနေကြပြီဗာလို့ရကောင်းမလဲပေါ့နော်73 73ပါ73ပါဝေးကဲ37ပါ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 ကျပါတော့ခုန challenge ခေါ်ရတဲ့9000ဘလူပြသွားလဲဆိုစဉ်းစားနေကြ73ပါနော်ကျပါတော့ခဏပွဲလဲနိုင်ပါပါလေဘောဝမ်းပွဲလေးမင်းနိုင်ရဲ့ဒီပွဲ
မဲ့ပါတော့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 ပါမေးပါဗျာနော်ဟုတ်ကဲ့ကိုရဲကြောင့်မေးပါဗျာနော်ဒါကျွန်တော်ရှိမှဒီမှာနောက်မှာဝိုင်းဝန်းဖြစ်ကြမယ်လူလည်းပြိတ္တတွေလည်းရှိပါတယ်ဗျာနော်7ပါ3ဝဲစင်းတော့မလားဟုတ်ကဲ့ပါဗျာအဲ့ဒါလောင်းမယ်ဗျာနော်3ဝဲစင်းမစင်းရတော့ဒီမင်းကခုံတိုင်းလည်းရှေ့ရောက်လာပါပြီနော် 37 မှာနော် 37 မှာကျောင်းထဲ73 73ပါဗျာ73ပါနော် 73 ပါနော် 73 ပါကဲနော်ကျွန်တော်အောက်ကတိုင်ကတော့ပြောင်းသွားပြီနော်ကိုမင်းနေရာမှာအဲ့ဒီအဲ့ဒီဘယ်လိုကျဆက်လာဟုတ်ပါနော် 37 ပါကဲအကိုရေကိုတော်မောင်ရေဒါတော့ဒုတိယပွဲပါနော်ဒုတိယပွဲငယ်ပါနော်ဒီပွဲမှာလာဟိုဘက်ကနိုင်သွားမယ်ဆိုရင်တော့တပွဲရုံတပွဲနိုင်နဲ့နောက်ထပ်တတိယပွဲငယ်ကိုတတိယပွဲကိုပြန်ဆင်းမယ်ခင်ဗျာဦးရတာပါဟိုဟယ်လိုမိုက်ခရိုဖုန်းခံဆင်းမယ်ပါကောင်းပါရောကျောင်းတက်3ပါ73ပါနော်မီးမလို့မမီးမလို့နဲ့နော်မမဆောင်းဖြစ်သွားတယ်ဗျဟုတ်ပါဗျဘောတစ်ပွဲတော့30ရက်နေ့လို့ပြောထားတယ်ဗျာနော်ဒါပေမဲ့29ရက်နေ့ဖြစ်ချင်းလည်းဖြစ်မယ်ဗျာနော်ဒါမှမဟုတ်31ရက်နေ့မှလည်းဖြစ်ချင်းဖြစ်မယ်ဗျာပြောလို့တော့မတက်ပါဗျာနော် 73 ပါနော်နောက်တစ်ပွဲထပ်ကြည့်ရရင်တော့ကျွန်တော်မလွတ်တော့ပြန်တော့မယ် 73 ပါနော် 73 ပါပတ်ထားတယ်ဗျာနော်ကောင်းတယ်ဗျာနော်မှန်လေးကောင်းပါတော့ကြောင်းတယ် 37 ပါဟုတ်ကိုမျိုးလေးရှေ့ထိုင်ပြီးပါလေဟုတ်ပြောလိုက်ပါပြီဗျာနော်37 ပါ37ပါအော်မင်းနော်ဒီဟာတော့အာ73ပါ73ပါ73ပါဟုတ်ကဲ့နေနဲ့မမြင်ရမမြင်ရမမြင်ရမမျိုးလေးပချင်းအနေငယ်များသွားတယ်ဗျာနော်အရှိဖြုတ်ချင်းအနေငယ်များသွားပါတယ်နော် 73 ပါဘောင်းဝိုင်း 83 ပါဗျာနော် 83 ပါမျိုးလေးကြောင်းလိုက်83 ပါတယ်အကူလာမလာမသိနော်ဝင်းအစ်ကြီးတွေ့ရင်နော်ရှုံးရင်တော့မထွက်ကြသေးဘူးဗျာနော်တကယ်လို့ဟိုဘက်ခကြောင်းသားတင်းရလာရှုံးသွားတယ်ဆိုတော့နော်သူတို့နှစ်သင်းပြန်တွေ့မှာဆိုတော့ဒီပွဲကတော့အရှုံးနိုင်အောင်တဲတဲခတ်နေရတာဗျာနော်38ပါနော်ကောင်းပါ့ကွာကပလူရဲ့ဖဲချေခွန်းနဲ့တကယ်ကိုဤဖက်ရတာနော်အာဤ83ပါနော်83ပါဟိုတန်ကြကားရတယ်ခွင့်ရပါဘူးနော်ဒါကျွန်တော်မမီပါဘူးညဟုတ်ပါတယ်နော်ဒါကျွန်တော်နော်ဆာဖာမမီပါဘူးညဆာဖာဆာဖာရဲ့လုံးချက်လေးဆယ်ရက်ထောက်ချက်ရတယ်83ပါကျွန်တော်လည်းနေပါဘူးညဟုတ်တယ်ဘူးကြီးဒါအိတ်ချက်မကြည့်ပါဘူးနော်လမ်းကြီးလည်းပေါင်းပါလေကနော်နော်38ပါနော်တော်တော်လူမတဲနိုင်ပါဘူးကွာနော်အဲ့လိုနေရာပါ38ပါကဲနော် 83ပါနော် 83ပါဘောပါတာကတော့ရှောင်မေးထားတယ်ကွာ83ပါ93ပါနော်မထင်မထားတဲ့ကိုပါတဲ့ဆာဗင်နေရာတော့နှလုံးပောက်သွားပြီကြာနော်93ပါအဲ9ရချိခဲ့တဲ့ဆာဗင်ကျွန်တော်တို့ဆာဗင်ခံနေတယ်မှာပါတော့93ပါကိုပါတဲ့ကမပါဘူးလားပါပါပဲနော်ကိုပါတဲ့ကတော့ဘိုင်းအောင်လို့ပါနေပါပဲနော်ဟိုးကောင်းပါလေဗျာ93ပါ9ပါဒီတိုင်းကတော့မကတော့ဘာတူဘာ39ပါနော်ဒီနှစ်တဲကတော့ရှုံးထွက်ဖြစ်ဖြစ်နိုင်ထွက်ဖြစ်ဖြစ်ဗျာနော်ဒီနှစ်တဲကအကျိမ့်နေပဲဗျာဟောပါနော်93ပါနော်93ပါနော်ကပ်ရဲ့ break တင်နေလောကတော့လည်းငယ်နှိပ်သွားတယ်ဗျာအမြဲတမ်းတော့တကယ်ကောင်းပါလေနော်ဆော်ဘောလုံးမဲအတုကန်းလားဒါဆိုရင်ကိုချက်ပေါက်နဲ့တည့်ပြီးပါလားချက်ပေါက်ရှိပါရဲ့နော်အတုကန်းလေးလို့ပြောလိုက်ပြီဗျာနော်ချက်ပေါက်ကတော့နော်အတုကန်းလိုက်တာဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မမီးဘူး
no? Wee nine ma. Wee bit. Wee nine ma. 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 Wee Come on, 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 come Nine four. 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 Nine Oh, damn, you need to fight. Nine, ma. Fight, nine, ma. Fight, nine, ma. Fight, nine, ma. Ah, with a manavane, no, I didn't like Yasia. Fight, nine, ma. Fight, nine, ma. Okay, I'm your savvy, pop to one and do a man that's why you're not fine. I'm a town of Nakora, you know? You know, town of Nakora, man? Okay, I'm gonna fight Naima, you know? Fight Naima. Fight Naima. Okay, you listen to me, but not fight Naima. Oh, down, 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 No, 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 ไปเตะมาไล่ล่ะครับเนาะไปเสร็จแล้วโดนเซเว่นจองตาบะก็9บาทครับเซเว่น9บาทเนาะโยนี่อ่ะชิดตูแลญาลงปอกตัวอยู่เนาะ7 9บาท7 9บาทเนาะมาก็เสียลีรู้ว่าถั่วตัวล่ะหุบบ่ครับบ่มาเนาะเสียลีรู้ว่าอามีมาจริงๆอ่ะยีนะเราไม่เยอะหรอก จะเลยหมดทอดได้ป่าวเนาะใช่ป่ะจะเลยอึดไว้ก้าวมาเลยเสียเลยตะตาอีเนาะโอเคโซ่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 
8 9 มาเนาะ8 9 เนี่ยเจอเนาะ8 9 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 8မာယူလည်းကျွန်တော်ပြတ်တာတွေပဲမာယူကတော့ပွန်တိတ်မစားပါဘူးနော်ဒီလိုရှောက်တော့ဘူးတော့ပုံပါလေ
ဟုတ်ကဲ့ပါ9 over ဟုတ်ပါတယ်ကျွန်တော်တို့ရှင်းမမရတဲ့အပင်းတွေကတော့ခလေးပြုတ်ကြရင်ပြုတ်ကြပါသေးတယ်ဟုတ်9 over 9 over ခင်ဗျားတို့9 over ဟုတ်ကဲ့ပါဗျာကိုထုံးလေးတို့လင်မယားလည်းကျွန်တော်လိုက်လွှင့်နိုင်တာပြီသူတို့ကတော့ timing နေခင်ဗျာ9 over ခင်ဗျားတို့ဟုတ်ပါတော့ကောင်းပါလေဗျာနော်မှန်လေးတတရဖမ်းလိုက်ဗျာဟေး9 over ကဲနိုင်ပါနော်မကြော်တာဖြစ်တဲ့အတွက်နှလုံးချင်းစကားပြောတဲ့နေရာမှာတော့တယောက်ကဒီဘက်ကိုပြလာလို့တယောက်ကဟိုဘက်ကိုပြလာလို့ဟုတ်ကဲ့ပါမေးပါတယ်ငါပါတယ်ငါပါတယ်မေးပါလို့ကဲတော့တော်တော်တိုင်းနေဟေးအားလုံးမှာလည်းတော့မင်းကြီးရင်တော့ရှုပ်ပါနဲ့တော့တကယ်နဲ့ဟိုဘက်ဟိုဘက်လဲနိုင်ပါတော့အာကျတမတ်ချက်သွားပါပြီနော်လဲနိုင်ပါမယ်နော်ဟုတ်ကဲ့ပါညာငင်းကြရတော့ကျွန်တော်ကတော့ဒီတိတ်ချက်တော့နော်တော်တယ်မှာရှိပါမယ်နော်တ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 န်တယ်ရလူမြင့်တော်တော်မတိုင်မင်းတော့ဒီကမှတယောက်ကအတူကိုနိုင်တာဖြစ်တော့တော့ငါကတော့တိုင်းတယောက်ကဥမတွေ့ဘူးလားဆိုတော့ခင်ဗျာဒီနော်တိုင်းမင်းဟာရတဲ့ကြောက်ကြောက်မို့လို့နော်ဒီမှာလည်းငါပါလဲဆိုပြီးသမီးနေပါပြီဟုတ်ကဲ့ဒီကမှလည်းခက်ခက်ပြီးလိုက်ဟာလည်းရတယ်ရတယ်ဟုတ်ပါပြီနော်လွတ်လွတ်ပါပြီနော် FC ဒီသင်းနေတဲ့ထွက်ရရင်တေးကြတေးကြတက်တော့ပါရဲ့ FC တဘာ FC လည်းမနေဘူးနော်ဆရာလေးတို့ဒီသင်းနေတဲ့တွေ့ရင်တေးကြပေါ့တက်ပါတယ်မန်းလေးရောက်နေတော့ပါလဲရန်နာမော FC လားမနေနော် FC ပဲရေးတာလေဆရာလေးတို့ဒီဟုတ်ကဲ့ပါအာအာเอ้ยมาเปลี่ยนมีเอ้ยกูๆเบ้ลงไลน์เนาะตอนนั้นเราอ่ะอแมกกูပြောတာပါลูกตอนนั้นเราอ่ะอแมกกูပြောတာပါเนาะ9 all ဆိုတာเนาะတော့9ပါလို့เนาะဒါ replay ပြန်ပြောတာဗျာเนาะ9 all ဆိုပြောဟုတ်ကဲ့ပါဆင်းနာတော့อแมกกูပြန်ပြောပြပါเนาะကောင်းပါလေကျွန်တော်တို့ကောင်းပါဦးဗျာเนาะ9 10ပါမကတော့နိုင်လက်ပါနေတွေ့ရင်လည်းထွက်ရမှာတည်းမထွက်ပါဘူးမယ်နော်ဆရာလေးတို့ကောင်းပြီးသားပါအခုဒီမှာကူကထိုက်ရဲ့ဂျိုကာအချင်းဦးကြီးရဲ့ဂျိုကာတည်းရတော့ဆရာလေးတို့တက်လောက်တယ်တဲ့မန္တလေးတောင်ပေါ်ပါတက်ရင်တော့ဟုတ်ကဲ့ပါကပလူတင်တယ်ခင်ဗျာနော်အာကြီးအထာကြီးနဲ့ကန်လိုက်ပါလေလက်နိုင်ပါနော်နိုင်ပါဗျာချင်းလက်နိုင်ပါဗျာကျောင်းဆရာဒီသင်းနဲ့တွေ့ထွက်ရမှာတိကျတော့မထွက်ရပါဘူးဗျာနော်ကျောင်းဆရာလည်းသင်ရလည်းပြေးပါတယ်၄ယောက်လုံးကအဲ့လည်းမပြောအိမ်မင်းနေခဏခဏလားဟုတ်ဘူးဒီမှာဂျိုဂျိုဂျိုကာတဲ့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 နိုင်ပါရှော့လေးနဲ့ဂျိုကာဂျိုကာဂျိုကာပဲဒါဂျော်နီဝါကာမဟုတ်ဘူးဂျော်နီဝါကာအတူစားပါကလေးပါလေမင်းပါလေငါပါလေဟာကိုဘာတက်ပြီရာအာကြီးပါပါအေးဒေဗန်ခိုင်းပါဝမ်နိုင်ပါနော်ကျန်တဲ့လိမ့်နေရပျော်နေရတွေ့ရပဲတော့ဟုတ်ပါဘူး7 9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 ဒီဘန်းလိုက်မှာเนาะအာကြီးတို့စက်ကမတ်လေးလေးကြောင်းတဲ့အခန်းလေးတို့ကျောင်းထဲတောင်တိုင်းမိတော့ဗျာเนาะသူကြက်တာနေတဲ့အိမ်ကနေနေတာမှတွေ့နေရမှာ9 11 9မှာ11 9ကဲဒီကတော့သူမှန်သွားပြီဗျာเนาะကောင်းပါတယ်ချစ်ကြီးတယ်เนาะဟာလူမောင်ဖောင်းသွားပါတယ်เนาะ9 11ပါเนาะဒီကြက်တိုင်းကတော့အခုဆိုတိကျမှန်ကန်လို့နေပါဗျာเนาะကောင်းပါလေဗျာတိုင်းနေသုံးပြချက်ပြတ်သားမှုကိုတွေ့ရပါတယ်နော်စနစ်ပြစ်မှာကြောက်လို့လည်းအများအားဖွင့်ကိုတုတ်ပေးနေရတယ်နော်နိုင်ဖွင့်ပါနော်အဆိုတော်ပါဗျာလဲဝမ်းပါနော်ကဲပြီးပါတယ်11လက်ပါနော်အားကြီးကတော့ကိုလူကိုပြန်ရှောင်ခံရတယ်ဗျာနော်11တက်ပါနော်အားကြီးရဲ့စားပေးပါခင်ဗျာနော်โอ้
เออไปมาเลยเสร็จแล้วเจ้ามาเจ้าเสร็จเสียไปแล้วเจ้าเสร็จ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 
မိုးစက်ကိုလိုက်ရှောင်နေနေရတယ်လို့ကပူးကမှာဒီဘက်ကဘရိုကင်ကိုရှောင်လာမှာဟုတ်သေးဘူးဗျာနော်မိုးစက်ကိုပဲလိုက်ရှောင်ရတယ်ဗျာနော်ဟိုရလေးလေးဘာဖြစ်လို့လဲလေးပဲမှာတော့ဘာမှမရောဘာဖြစ်မှာကောင်းပါလေဗျာနော်မျိုးလေးကောင်းပါနော်ကြောင်တိုက်တို့မျိုးလေးတို့မျိုးကြီးတို့နော်လေးဖြူတို့အငဲတို့ပါဗျာနော်ဟုတ်ကဲ့ပါရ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 ပါကျောင်းထဲရဲ့ service လုံးဖြတ်ပေါက်သွားတယ်ကနော် 11 over 11 over ပါနော်ဒီဘက်က service ရတာ over ကြီးလေးပါပဲကနော် 11 off ဖြစ်သွားပြီ service လုံးဖြတ်သွားတယ်မှ 11 over 11 over 11 over နော်ကောင်းပါလားနော်ဖြတ်သွားပြီဒီဘက်ကဘာကျောင်းလာရဲ့စာပေလုံးပေါက်သွားပြန်ပြ။အဲဒီမှာလည်းတော့ပေါက်ပါလေလား။နော်ကျောင်းလာရဲ့ danger စာပေတွေလာပြီ။ကောင်းပါလေခင်ဗျာနော်။ဒီနေ့နဲ့တည့်ရပြဆိုမှုကလည်းကောင်းပါခင်ဗျာနော်။ဝဲလေးလေးပြပါတယ်နော်။ဒီမှာမှာအမကတော့ဝဲလေးပါနော်။ဟာရမ်းပါ။ဒီကလာ။အားပါတိရိုက်။ဒီမှာ level တွဲပါ။ level တွဲပါ။ searching 11တွဲပါ။နေထိုးနေဗျာကျွန်တော်ဘွဲကြရင်ကျွန်တော်နေထိုးရင်မဆော့ပါဘူးနော်ဒီဘက်တွဲပါတွဲ11မှာနော် 11 မှာလိုလေးလိုဆက်ပြတာအော်လက်လေးလက်နာကောင်းပါအောင်မယ်တော့ကြောက်ရိုက်နေတာတာကြီးတွဲကဲမျိုးလေးဆက်ပြပြောင်းထိုးပြီဗျာပြောင်းထိုးပါဗျာတွဲ11မှာကောင်းပါလေဗျာမျိုးလေးထွက်ချင်းလေဗန်တွဲပါလေဗန်တွဲပါနော်စတမန်စနမပါဗျအဲကောင်းပါလေဗျနော်မျိုးလေးဘယ်ခင်းထားတော်တော်ကောင်းတယ်ဗျလေဗန်တွဲလေဗန်မှာเดินด้วยมาเดินด้วยมาเนาะครับก็ไม่ป่าวล่ะกว่าดีกว่าတော့ချိန်ကြီးတို့ချိန်ကျိုးတို့နဲ့ပါဗျာဟုတ်ကဲ့ပါလက်ကမှာကိုယ်တင်ရတာကပလူကเนาะ broken ခွဲတင်တဲ့နေရာမှာမိုးစက်ကိုပါလိုက်ပြီးတော့ရှောင်တင်နေရတာလည်းတွေ့ရပြီเนาะเดินด้วยเดินด้วยเดินด้วยကောင်းပါလေတတရာပဲဗျာနော်ကြောင်းတဲ့ကိုတင်ကိုဟိုးတတရာဝင်းလာပြည့်တဲ့တွဲအော့ဖြစ်သွားရောတွဲအော့ပါနော်တို့ကချမ်းတော့နေထိုးနေရပြည့်တဲ့တွဲကြောင်းတဲ့ကတော့တွဲအော့ဖြစ်သွားတယ်ခင်ကလေးခါကလေးဖြစ်သွားတယ်ဗျာနော်တွဲအော့ဖြစ်သွားတယ်နော်တွဲအော့ပါတွဲအော့ပါဆက်နံပါတ်2ပါတွဲအော့ပါနော်အမကတော့တွဲအော့ပါတွဲအော့ဟုတ်ကဲ့ဘာသာစာပေပြောင်းထိုးမယ်ကြည့်နော်နော်နော်ပါမှာတော့ဒီကွတွဲအော့ပါပဲနော်ဆာဗီချင်းတွဲအော့ပါပါလဲဆာဗီအပြော်လေးနဲ့ကလစ်ပြမလဲပေါက်ခဲ့ဦးပြနော်တွဲအော့ပါတွဲအော့ပါနော်ကျွန်တော်နီးပြားကြီးကိုယ်တိုင်ဝင်လာတာကိုလည်းတွေ့ရတယ်ဗျနော်ဒီပြာကြီးဘူဘူသောဘူသောပြပါပဲနော်စောက်ကူစေလား ရ
ီပြကြီးကတော့တို့ကျွန်တော်တို့ဆက်ရှောက်နေတာတော့တော်တော်ကောင်းနေပါရဲ့ခင်ဗျာနော်အခုကျွန်တော်အသက်26တော့တင်မှာတော့သူလည်းနည်းနည်းပြက်စီးနေတဲ့လူရင်းနေတဲ့နေရာမှာတွေ့မြင်နေရပါတယ်နော်ပါပါပါနော်ဟုတ်ပါဘူးပြက်အော်ပါနော်ဘူဇော်လည်းပါပဲစေးပါတယ်နော်ဘူဇော်စေးပါ12မှတ်ပြီပါနော်မျိုးလေးတော့စားပြီပါဟုတ်ပါဘူးစေးပါခင်ဗျာဒီပွဲပဲပါပါလို့လာဖြစ်ကွာဒီခါတော့ဘူးပါဘူးတော့လာအာကုန်တော့မယ်လို့တွဲအောင်ပါတွဲအောင်ပါကဲဘယ်ကမိုက်ပါပါအာကုန်တော့မယ်လို့ဒီမှာအာကုန်တော့မယ်ဟုတ်ပါအောင်အော်နေနိုင်တယ်လေလို့ဟုတ်ပါရဲ့ဒီလိုဒီပွဲပြေးတော့တော့ကိရီတွားလို့မရတော့ပါဘူးเนาะအတန်လေးဝင်သွားလို့ပါနော်သူ့လူတွေအော်ပြနေရတဲ့အတွက်ကြောင့်ပါနော်ပါအောင်ချက်ပါတွဲအောင်ပါနော်ဒီဘောနဲ့တွဲအောင်တော့ဒါပါပဲတွဲအော်ပါပဲတွဲအော်ပါပဲเนาะဟုတ်ကဲ့ပါကျွန်တော်တို့ဘေးမှာလည်း app ကနေလည်းတင်ဆက်နေပါရဲ့เนาะတွဲအော်ပါပဲเนาะ app ကနေ app ကလို့မှာမတို့တဲ့ကိုရိုက်ကြတာဖုန်းနေကြည့်ရတက်လာတော့က support media ကထည့်ရတယ်ဆိုအင်္ဂလိပ်တော့မကောင်းတော့မထည့်ရဘူးကတော့ကမာလို့ရေးတာဆိုတော့ကဲတွဲအော်ပါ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 ကတော့ကွက်စတိုင်ဟုတ်တယ်တွဲအော်ပါပါနော်စပါစပါစပါဒီဘွဲပင်အပယ်ဘန်းလဲရမယ်တွဲအော်ပါအတမ်းမကောင်းဘန်းမတို့ကိုရဲချောက်ဘူးအပယ်ဘန်းလဲဗျာဟုတ်ပါလေဒီလိုကောင်းတယ်ဆိုကျွန်တော်ရောင်းရဟုတ်ကဲ့ပါနော်လိန်3ကတော့ကျွန်တော်ဘွဲနေကျွန်တော်30ရက်နေပါနော်အပယ်နဲ့ပဲကတ်လိုက်တော့နော်အပယ်ဆိုပန်းနီးမောပါဘူးနော်ကျွန်တော်ရဲ့ကဲဒီဆိုဒီဆိုတိုင်းဗာသိမ်းပါအကိုရနဲ့ဘလူးမတ်နဲ့ပါကဲတွဲအော်ဆယ်လီပေါ့ကဲအမြဲပြောတယ်တွဲအော်ပါတွဲအော်ပါကဲအာကြီးထာကြီးနဲ့ကန်လိုက်တယ်ခင်ဗျာနော်မှန်လေးအကြံပေးပြီးတော့ကန်တယ်ခင်ဗျာကောင်းပါပဲနော်တွဲအော်ပါပဲနော်ဟုတ်ပါထောင်းကြတာတမောစီတောင်းလို့ပါနော်အများကြီးကောင်းပါဟဲ့ဟဲ့ကျပါရောသူ့ကန်ကန်လုံးလိုက်မိပြီအရှိကခေါင်းကုန်းနေအကြောင်းဆရာပါဟုတ်ပါတယ်ကွာကိုရအော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာလေးတို့တက်ပါပါဆရာလေးတို့တက်ပါဒီလိုဆယ်လီတက်ကျွန်တော်ခွေးမှာအားပေးရအတွက်ကျေးဇူးတင်ပါတယ်နော်တွင်းဩပါပါခေါ်တယ်မြေနော်ဟဲ့ဩပါလေအာကြီးဓာကြီးနဲ့ကန်လိုက်တာပါနော်ဟောကောင်းလိုက်တယ်အပေါ်ကြီးတက်ကဲကျော်ကျော်ကြီးမန်းချောင်းပဲကျွန်တော်ကတော့ကျွန်တော်ကတော့ခုနပြင်မှာလက်လေးပြင်နေတဲ့အာကာသစားပါလိမ့်မယ်နော်အမကတော့စနမတ်တူမှာပဲရက်တက်နေပြန်နော်ခရိုသမားဦးသားပင်းနေမယ်တဲ့ဟုတ်ကဲ့ပါဗျာနော်တွဲဩပါကဲအမေပြောတဲ့တွဲဩပါနော်ကြာနေပါလေနော်ဩပါနော်ကဲဘာဖြစ်မလဲကိုဘသက်ရဲ့အပိတ်ကတော့နော်အနေငယ်ကဲတောင်းတိုက်တွဲဩပါပဲနော်တွဲဩပါပဲဆရာဗျာနော်တွဲဩပါလို့နော်လေပါအသေးပေးပါနော်မိန်းကလေးပေးပါယောက်ျားလေးမပေးပါနဲ့ဟာဒဲလီရှဲလီဟောလိုပါကျွန်တော်တော့အခုမိန်းကလေးအများဆုံး7000ခန့်နေရတဲ့စားပါပါနော်လေပါခါလိုက်ကြနဲ့စိတ်ညစ်ပါမိန်းကလေးရှိတဲ့ကြောင့်ခန့်နေရတဲ့အတွက်ကဲတော့ကျွန်တော်တို့ကြောင်းတိုင်းစားပေးပြောင်းလို့ရတာကိုတွေ့ရတယ်ကနော်ကဲတွေ့ပါပါနော်ဒီမပေးတဲ့စားပါပါဟာဒီမပေးတဲ့စားပါပါပါပဲနော်ဒါမှမဟုတ်ကျွန်တော်ကောင်းပါလေကဲကောင်းပါအော်ပါတော့ကျွန်တော်ရဲ့စာပေပေါက်သွားပြန်ပြီ။အမြဲတမ်းနဲ့ဟုတ်သွဲကိုရောက်ရှိလို့လာပါပြီနော်။ဒီမှာတော့ဟုတ်သွဲဖြစ်ပါပြီ။ဟုတ်သွဲအမြုပ်ပွဲဆိုတာဒါကိုပြောတာကနော်။ဒါတော့ဒီပွဲပြီးတက်ပါမယ်ကနော်။ဒီပွဲပြီးတက်ပါပြီကနော်။ကျွန်တော်မန္တလေးတောင်ပေါ်တက်ပါပြီနော်။ငွေကြီးနှစ်ကောင်းပြီးပြူရောခဲ့တယ်မန္တလေးတောင်ပြီ။ဟုတ်သွဲပါနော်။ဟုတ်သွဲပါ။အာကြီးဆက်နှစ်မှတ်ပါ။ကျွန်တော်ရဲ့သွဲပါနော်။လေ့ကျင့်ထားတဲ့စာပေတွေထွက်လာပြီတိုင်းပါ။ကောင်းပါလေဗျာတော့ကပ်ဘလူးကလည်းဤဖက်နေဗျာစာဖန်းကအာယီဘာတွေ့ထွက်သွားရာနော်ဒီပိုင်းကိုတောက်ကြည့်နေပါကြောက်တဲ့ကတော့ရင်းလို့နေကြောက်တဲ့မှန်လေးဒီမှာတော့မောင်းနေပြီဒီမှာတော့မဲနေပါဗျာတော့ပိုင်းတွေ့ထွက်ပါရောပိုင်းတွေ့ပါခင်ဗျာနော်ကဲကျွန်တော်တို့တက်ပေါ်တို့ကတော့ဒီဘက်နိုင်တော့နော်တွေ့ထွက်ပါရောပိုင်းစီလေးကဲပိုင်းတွေ့ပါနော်ကြောက်တဲ့ပိုင်းတွေ့ပါတကယ်ကိုကောင်းပါလေနော်โอเคဘယ်လိုပြီးမလဲကြည့်လိုက်မယ်ခင်ဗျာနော်ကောင်းပါရဲ့ကြောက်လိုက်စားပြီးရလဲဖတ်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 ကဲစားတော့ရှယ်လက်ပေါ်ရတော့
ကဲဘယ်တော့ challenge comment တော့မတည်ဘူးလေနော်အကုန်ဖမ်းပါပါလေဟုတ်ကဲ့ challenge မဟုတ်ပါဘူးအကုန်ဖမ်းတာပါဗျာနော်အကုန်ဖမ်းတာပါနော်အကုန်ကြည့်မှာတယ်ပွဲစားဆုံးပြန်ကြည့်ပါပါပဲသူတို့ပြောတဲ့ကောင်ကြည့်ပါကဲလက်အောင်းနေပြန်ကြည့်ပါပဲနော်ကဲ challenge ပါတော့ကျွန်တော်ပါ challenge မှာဟမ်ကဲပါတော့ကျွန်တော်လည်းဟိုမှာကျွန်တော်တို့ရဲ့ဆယ်တော်ဘုကလပ်ကိုအားပေးနေအမကြီးရယ်ကလေးပြုတ်ကြရင်ပြုတ်ကြပါစေပါတော့နော်အားပေးနေပါရဲ့ကျွန်တော်လည်းကျော်ပါကြီးပဲဘောင်ကြီးမှလည်းတော့နေတယ်နော်ကဲဘောင်ကြီးရတော့ကျော်ပါတယ်ဟုတ်တယ်ဗျမှန်ပါရဲ့ဟုတ်တယ်ဗျပြန်ကြည့်ရစ်ပါကဲကွဲရတော့မမစောင်းပါပဲပြီးလို့လည်းမပြီးသေးပါဘူးတော်ကြီးကျော်နေပါတော့ကျောင်းကဲကွဲပါလားနော်ပြီးလို့ပြီးမလို့လည်းမပြီးသေးပါဘူး။အဲမပြီးသေးပါဘူး။ကဲ။တော့ပွဲတော့မမဆောင်ဖြစ်နေတယ်ဗျာနော်။ပြီးမလို့မပြီးမလို့နဲ့ဖြစ်နေပါတယ်နော်။ကဲ။မမလေးဖြစ်နေပါတယ်နော်။3မိနစ်မမဘောဖြစ်နေပါတယ်နော်။ကဲ။ပွိုက်ပါ။အကြောင်းသားဘက်ကဆက်ပြီးကိုယ်ကလည်းမောင်းကြီးတော့မပြီးဘူးပေါ့နော်။ကဲ။ဒါပြောတော့ဒွဲပါလိမ့်မယ်နော်။ပွဲတော့ဆိုင်ကြီးဆက်ပြီးပွဲ။ပွိုက်ပွိုက်။ဒွဲပွိုက်ပါနော်။ဒုတိယပွဲပါဗျာ။ကောင်းပါလေကျောင်းလိုက်တတရရဖမ်းလိုက်ပြီးခလိုသမားတင်နေတာပြ Why ကျွဲပါ Why ကျွဲပါဘိုးလေးကျောင်းလိုက်လို့ဆက်ပါတော့ဘောင်းမင်းတော့ဘောင်းမင်းကောင်းပါလားဟုတ်ကဲ့ပါတန်းရပွဲလောက်လည်းမကောင်းဘူးလေဟုတ်ကဲ့ပါနော်ချီချီကိုမမိဘူးလားတန်းရပွဲလောက်မကောင်းဘူးတန်းရပွဲလောက်ပဲအားပေးပါဗျာနော်ဒါကတော့မြန်မာနိုင်ငံမှာရှိတဲ့ခြေသားပွဲတွေကစားသမားတွေရတယ်ပြောနော် National ပြိုင်ပွဲပုံစံမျိုးကစားနေရရပြည့်ဖြစ်ပါတယ်ဗျာနော်နေနေဝေးသွားတာတွေ့ရပါတယ်။နောက်တွဲပွိုက်ပါ။ဟုတ်တယ်နော်။ဒီပွဲတွေကအမှတ်တမကနေပြီးအမှတ်တရနေဖြစ်သွားနိုင်တယ်ဗျာနော်။အဲမကန်အရှုံးမပေးဗျာနော်။ဘောဝါလေးဟုတ်ပွိုက်ဖြစ်သွားပြီဗျာနော်။ဟုတ်ပွိုက်ပါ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  Okay ဟုတ်ပွိုက်ပါဗျာနော်။ဒီမှာတော့မောင်းလို့ဒီမှာတော့လေးနေတော့ပါဟုတ်ပွိုက်ပါတော့တူချူပါရဲ့နော်။ဟုတ်ပွိုက်ပါနော်။ဘုရားကျော်ပါဦးဟိုးကျောင်းလိုက်ရဲ့ကျိုးသားမှုညာတကယ်ကိုကောင်းပါလေကနော်ကျောင်းလိုက်ရတော့နော်ပြီစာတာတော့ပလာတာလိုပဲဒီလောက်ကချင်းလုံးကိုလိုက်ကြတာတကယ်ကိုကောင်းပါလေကနော်ဒူလေးကျောင်းလိုက်တော့ပါပါခင်ဗျာနော်ကဲစာတာတော့ပလာတာလိုပါပဲခင်ဗျာနော်ကောင်းကောင်းပါလေခင်ဗျာနော်ရှင်းရနိုင်ကဲကြိုမိကနေလေးဘာတော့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 ကဲကျွန်တော်ကျမဝဲကာဝဲမှုနဲ့တူကျွန်တော်ဖုန်းတွေ3လုံး4လုံး5လုံး6လုံး9လုံး10လုံး9လုံးလောက်အနေကင်းသွားတယ်ဗျာနော်ဒီလိုပြောနေပါခင်ဗျာနော်ဟုတ်ကဲ့ပါဒီလုံးပြန်စီထားပါမယ်တဲ့နော်ကဲတော့ဒီလုံးကိုပြန်စီထားမယ်တဲ့ဗျာဒီလုံးကတော့တက်ခဲ့တဲ့ပုံပါအေးကိုပါပြောမှရပါမယ်ဒီလုံးကိုပြန်စီထားမယ်ဟုတ်ကဲ့ဒီပွဲပြင်ဝေါဝေါပွဲရှိပါရဲ့နော်ဟုတ်ပွိုက်ပါဘောင်းဘောင်းပွဲရတော့ဒီလည်းမသိပါဘူးနော်ဟုတ်ကဲ့ပါအကောင်ကျော်နော်အလကားအလွယ်လွယ်တဲ့ဘယ်တရားမှမကြည့်ဖြစ်ဘူးလားဟုတ်ကဲ့ပါနော်ဟုတ်ပွိုက်မကြည့်ဖြစ်ဘူးဆိုတော့ကိုပါလဲဝင်ကြည့်နေရလဲမသိဘူးဗျာနော်ကျွန်တော်မသိလို့မိတာပါကိုပွိုက်ဟုတ်ပါပွိုက်လည်းကျွန်တော်ကြည့်တယ်ပွိုက်ဟုတ်ပါဟုတ်ကဲ့ဟုတ်ကဲ့ပွိုက်ဟုတ်ပါပွိုက်ဟုတ်ပါကျောင်းတိုင်းဆက်ပြီးပါပွိုက်ဟုတ်ပါโอ้จังเลยซะเวยินทุ่งในเนี่ยมาเตยรอกแก่ยันอยู่อ่ะเนาะพุ่งป่วยเลยเนาะพุ่งป่วยป่ะตะเบยยินคงใส่ลงชะเนี่ยก่อนน่ะเนาะยอดเลยเนาะจนกัปชินยีท่าเลยป่ะเนาะเตยก็จี้เนี่ยมาเนาะเตยกองตะกองลงอะရှင်เล็ดๆเหมียนเนี่ยได้มั้ยครับป่วยเนาะตาพี่โดดป่วยพุ่งป่วยนะก้องมาเด้မျိုးเล็ดตะตะยาพั้นน่ะแหละหม่นเลยได้จริงได้จริงป่ะပွိုက်ဟုတ်ပါဗျကျွန်တော်တို့เนาะကဲလက်တို့ပြီးတော့ပြောရအောင်မလားပြောလိုက်တော့ပြောလိုက်တော့ဟေး
ပါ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 
Amen.